တကယ်တမ်းကျတော့အာကိုဗစ်ပျောက်ဆင်းဆိုပြီးတော့မှတိတိကျကျကြီးပေါ်နေပေါ်လာတာတော့မဟုတ်သေးဘူးကျွန်တော်တို့ဈေးပညာစကားရပြောရရင်တော့ trial ပေါ့ try စမ်းကြည့်တာစမ်းပြီးတုံးကြည့်တာအတုံးကြည့်တော့ဘယ်စီးလေးအပြင်ကောင်းတယ်ဘယ်စီးလေးအပြင်ကောင်းတယ်ဘယ်စီးလေးအပြင်ကောင်းတယ်ဘယ်စီးရပူကောင်းတယ်ဆိုတော့ဒီလိုယောဂသည်တွေကိုယောဂအဆုအဝေးလိုက်ကြီးဖြစ်နေလို့မှဟိုလူကိုနည်းနည်းတုံးကြည့်ဒီလူကိုတစ်မျိုးတုံးကြည့်ဒီလူကိုတစ်မျိုးတုံးကြည့်အဲ့လိုဈေးတွေကိုဈေးလေးတွေကိုသူကစမ်းစမ်းပြီးတုံးကြည့်ပြီးတော့မှဘယ်စီးလေးတွေအပြင်ကောင်းတယ်ကောင်းတယ်ကောင်းတယ်ဆိုတော့အမှတ်တမ်းတွေထုတ်တယ်ထုတ်တယ်ထုတ်တော့အဲဘယ်စီးရမကောင်းဘူးဘယ်စီးရကောင်းတယ်ဆိုတော့အမှတ်တမ်းတွေတော့ရှိတယ်သို့တော်လေဘယ်ဟာတော့ဖြင့်ကိုဗစ်ပျောက်တဲ့ဆေးပါဆိုပြီးတော့တတ်မှတ်ချက်တတ်မှတ်ထားတဲ့ဆေးမျိုးတော့အခုချိန်ထိတော့မပေါ်သေးဘူးသို့တော်လည်းပဲအခုတရုတ်ပြည်ထဲမှာသူကဟိုသူကရောဂါကိုထိန်းချုပ်နိုင်တယ်ထိန်းချုပ်နိုင်ပြီဆိုတော့သူကဘာလုပ်လိုက်လဲဆိုတော့တချို့လော့ခ်ဒေါင်းလုပ်ထားတဲ့ဒီပိတ်ထားတဲ့ပြည်နယ်ကိုဖွင့်ပေးလိုက်တယ်ခရီးသွားခွင့်ပေါ့အဲ့ဒီခါကျတော့အခုအချိန်ကျတော့သူကအဲ့ဒီပိတ်လိုက်တဲ့နေရာကနေပြန်လာတဲ့လူတွေကကျွန်တော်တို့စီကိုလာတယ်အရင်ကတော့သူကမလာနိုင်သေးဘူးဒီအနီးနားလူပဲလာနေအခုအချိန်လာပြန်လာတဲ့လူတချို့ကကြတော့အဲ့ဒီပိတ်ထားတဲ့အချိန်တုန်းကမလာနိုင်လို့အခုဖွင့်လိုက်တော့မှလာတာဖြစ်တဲ့လို့သူကပို့ပြီးအတွင်းပိုင်းကြတဲ့တရုတ်ပြည်ရဲ့ဟိုကျွန်တော်တို့နဲ့ပို့ပြီးအတွင်းပိုင်းကြတဲ့နေရာကလူတွေပြန်လာတဲ့သတင်းကြရတယ်နော်ကျွန်တော်တို့ကိုယ်တိုင်လည်းတွေ့တယ်တွေ့တော့အဲဒီအချိန်မှာပြန်လာတဲ့လူတွေကပို့ပြီးတော့တောင်းဂယုဆက်ရအောင်မယ်ပို့ပြီးတော့တောင်းမှကျွန်တော်တို့ကသတိထားရအောင်မယ်ပို့ပြီးတော့ကျွန်တော်တို့ကစောင့်ကြည့်ရအောင်မယ်ကျွန်တော်တို့ဒီလိုပဲခံယူတာပါတကယ်တကယ်တော့ကမ္ဘာနိုင်ငံတွေဘယ်အစိုးရမဆိုပေါ့ကျွန်တော်ကဒီကယောဂါကြီးကိုပြင်ဆင်ဖို့အစိုးရတိုင်းဒီချိန်မှာတော့ဟိုအားလုံးလုံးကြတာပေါ့လုံထုံးလုံးနေရတော့တို့တွေရဒီ task force committee တွေရှိရယ်ယောဂါကိုဘလို့တိုက်ဖြတ်မလဲပေါ့အဲ့လိုပဲတစ်ဖက်က supportive committee တွေရှိရယ်အဲ့ supportive committee တွေကဒီယောဂါကိုတိုက်ဖြတ်နေတဲ့ချိန်မှာဒီတိုက်ဖြတ်နေတဲ့ဟိုစေယုံတွေအကျမ်းမာရေးဝန်ထမ်းတွေကိုဘယ်လိုကူညီမလဲအဲယောဂဖြစ်နေတဲ့လူနာတွေယောဂဒေတွေနောက်တစ်ခုကခွဲခြားပြီးတော့မှဒီစောင့်ကြည့်ခံထားတဲ့ဟိုစောင့်ကြည့်လူနာတွေဒီလူနာတွေကဘယ်လို support ပေးမလဲဆိုရယ် supported committee တွေရှိကြတယ်ရှိပြီးတော့မှအဲ့အရာတွေနဲ့သူတို့ကလို့ဓမင်းဘူးတွေဝေတာတို့ဓမင်းတွေချက်ပို့တာတို့အဲလူနာတွေကိုတယ်ပို့တာတို့ quarantine ပေါ့လေဒီမထွက်ရတဲ့လူတွေကိုစောင့်ကြည့်ကူညီကြတာတို့သူတို့တွေမှာအဲ့လို committee တွေအဲ့လိုအဖွဲ့အစည်းတွေအဲ့လိုအရက်ဖက်တွေနဲ့ပေါင်းပြီးတော့လုံးကြတာတွေရှိတယ်ကျွန်တော်တင်ပါတယ်ဟိုကျွန်တော်တို့အစိုးရလည်းဒီလိုလုပ်ငန်းတွေကိုအဲလုံဆောင်နေမယ်လို့တင်ပါတယ်နော်အဲကျွန်တော်တို့အစိုးရအနေဟိုနိုင်ငံတော်အနေနဲ့ကတော့အခုလောလောဆယ်ဟိုတကယ်ကိုဟိုအားစိုက်ပြီးတော့လုပ်နေတာပေါ့လေဒါပေမဲ့လို့အာပြဿနာပါလဲဆိုတော့ဒီကယောဂါကြီးကိုအောင်နိုင်မှုတွေဘယ်နိုင်ငံဘယ်အစိုးရမှငါတို့ကတော့နိုင်မီဟေ့ငါတို့ကတော့လုံးနိုင်မီဟေ့ငါတို့ကတော့စိတ်ချပြီဟေ့ဆိုတာမျိုးခုချိန်မှာတော့ကျွန်တော်ရှင်မရှိနိုင်ဘူးမရှိနိုင်ဘူးအင်မတန်ဒီယောဂါရဲ့ impact ကအင်မတန်ကြီးလို့ပါနော်ပြည့်စုံပြီဆိုတာမျိုးကျွန်တော်ထင်ပါတယ်ဘယ်အစိုးရမှမရှိနိုင်ဘူးထင်တယ်ကျွန်တော်တို့လည်းပြောဖို့ခက်လိမ့်မယ်ခက်လိမ့်မယ်ဆိုတာကဘလောက်ပမာဏထီအောင်ဒီတန်ပေါ့လေတကယ်လူများရောက်လာခဲ့ဘလောက်ပမာဏထီအောင်ကျွန်တော်တို့ခံရမယ်ဆိုတာမသိဘူးဘလောက်ထင်အောင်ပြန့်နှံ့သွားမယ်ဆိုတာမသိဘူးကျွန်တော်တို့ဘလောက်တောက်ခံနိုင်မယ်ဆိုတာကျွန်တော်တို့လည်းမသိဘူးအဲအကြောင်းအကောင်းဆုံးကတော့ရောက်မလာအောင်တားဖို့ပဲဝိုင်းရလိမ့်မယ်တားဖို့ပဲဝိုင်းရလိမ့်မယ်ကျွန်တော်တို့ကယောဂကတ်ယောဂဖြစ်လိုက်အဆင့်30ပဲရှိတယ်တားစီးမယ်ကာကွယ်မယ်ထိန်းချုပ်မယ်အဲ့တော့တားစီးဖို့ကတော့အခုလုပ်နေကြပြီလုပ်နေကြပြီဆိုတာလေးစိတ်ဝင်တာတွေနော်ဒီနေသက်ဝင်တာတွေမှာကျွန်တော်တို့အခုတားစီးနေပြီဒီဘိုးကကျွန်တော်တို့စီမှာမရှိဘူး။သူများစီကလာမှာတေးကြတယ်။ဒီကကျွန်တော်တားနိုင်ရမယ်။အဲ့တော့တားစီတာလုံနေပြီ။ကျွန်တော်ကာဝယ်တာလူတိုင်းတောင်းမဟုတ်ဘူး။တားစီတာကတော့အစိုးရသူတိုင်းနိုင်ငံတော်လုံကြလိမ့်မယ်။အဲ့တော့ကာဝယ်တာကျလူတိုင်းကကာဝယ်ရမှာ။ကိုကာဝယ်ရမှာ။ကိုကာဝယ်ရမှာ။အဲ့တော့ကာဝယ်တဲ့တာဝန်ဒီလူတိုင်းတောင်းမဟုတ်ဘူး။WHO ကမင်းညပြောပါတယ် Everybody's responsibilities needs everybody response.ကျွန်တော်တို့ဒီလိုပြောတော့ကျွန်တော်တို့ကဒီ WHO ရဲ့ပြောတဲ့အတိုင်းပဲကျွန်တော်တို့ရဲ့နေသူကနေတိုင်းလှုပ်ရှားကြင်ကြံမှုတွေအကုန်လုံးကကိုဗစ်ကိုကာကွယ်တဲ့အမှုကျင့်တွေကိုဗစ်ကိုကာကွယ်တဲ့အနေထိုင်တွေကိုဗစ်ကိုကာကွယ်မဲ့အတွေးခေါ်တွေကိုဗစ်ကိုကာကွယ်မဲ့အပြုအမူတွေဖြစ်နေဖို့လိုတယ်ကျွန်တော်တို့ပတ်ဝန်းကျင်ကိုလည်းကျွန်တော်တို့ကဒီလိုမျိုးဖြစ်နေအောင်ဝိုင်းပြီးတော့ဟိုဝိုင်းပြီးတော့ကျွန်တော်တို့ကဟိုပညာပေးနေဖို့လိုတယ်ပေါ့လေ
ထိန်းချုပ်ဖို့ကြတော့ခုနပြောလေလို့ဖြစ်လာပြီဆိုရင်တော့ကျွန်တော်တို့မရမကထိန်းချုပ်ရတော့မှာအဲ့ဒီခါကျရင်လေထိန်းချုပ်မှုတွေလုံးရပါလိမ့်မယ်လုံးလာရင်လေဒီလူတွေကနားလေပြီပါကျွန်တော်တို့တွေမသွားနဲ့လို့မလာနဲ့လို့မဝင်နဲ့လို့မထွက်နဲ့လို့ဆိုတော့ထိန်းချုပ်မှုတွေလာပါလိမ့်မယ်ဒါတွေကရောက်လာရင်လုံးရမှာပါနော်ကိုလောလောဆယ်တော့ဒါစီဖို့နိုင်ငံတော်လုံးနေပြီကာကွယ်ဖို့ကိုကိုကိုလုံးကြပါလူတိုင်းလုံးကြပါဒါလေးတော့ဒါလေးတော့အရေးကြီးပါတယ်